ထက်ထက်မိုးဦးကိုပုတ်ခတ်ပြောဆိုနေတဲ့နာမည်ကြီး live ဈေးကွင်းမင်္ဂလာပါပရိသတ်ကြီးမင်းသမီးကြီးထက်ထက်မိုးဦးကိုမြန်မာတနိုင်ငံလုံးကကြော်ညာဗီယံမလို့လက်ခံထားကြပါတယ်ထက်ထက်မိုးဦးတရုတ်ဆောင်ထားတဲ့ကြော်ညာတွေတိုင်းကနာမည်ကြီးတယ်လို့ပဲသူမရဲ့ချစ်စပွဲအမူအရာလေးတွေကလည်းကြော်ညာကိုကြည်ကျင်လာအောင်လို့ဆွဲဆောင်မှုရှိပါတယ်ထက်ထက်မိုးဦးကတခိတခါကကြော်ညာလောကကိုလွှမ်းမိုးနိုင်ခဲ့သူဖြစ်ပေမဲ့လည်းနှစ်အနည်းငယ်ကြာကြာပြိတ္တတွေနဲ့အဆက်အသွယ်ပြတ်သွားခဲ့ပါတယ်ပြိတ္တရှိကိုထက်ထက်မိုးဦးကပြန်လည်ပြီးတော့ရောက်ရှိလာတဲ့အချိန်မှာတော့ live စေးလောကကအယံကိုပဲခစ်စားနေပါပြီကုန်ပစ္စည်းတွေကိုထက်ထက်မိုးဦးကလိုက်လွန့်ပြီးတော့ရောင်းချတဲ့အခါမှာလည်းအယံကိုပဲရောင်းအားကောင်းခဲ့ပါတယ်စိန်ရွှေရတနာအစားအသောက်အဝတ်အထည်အိမ်ချမ်းမြေကားဘလို့ကုန်ပစ္စည်းအမျိုးအစားမဆိုထက်ထက်မိုးဦးရဲ့လက်နဲ့ထိလိုက်ရင်ရွှေဖြစ်သွားပါတယ်ထက်ထက်မိုးဦးရောင်းချတဲ့ပစ္စည်းတွေကတန်ဖိုးကြီးပစ္စည်းတွေဖြစ်ပေမဲ့လည်းသူ့ရဲ့လိုက်တိုင်းမှာကြီးရှုတဲ့သူတွေကတော့အမြဲတမ်းထောင်ကနန်းကကြည့်နေတတ်ပါတယ်။သူရောင်းတဲ့ပစ္စည်းတွေကိုမဝယ်နိုင်ရင်တောင်မှထက်ထက်မိုးဦးကိုချစ်လို့တမင်ထိုင်ကြည့်ကြတဲ့ပြိသက်တွေကလည်းမနှဲလာပါဘူး။ပြိသက်တွေရဲ့အချစ်ကိုတိမ်ကြုံရယူထားတဲ့မင်းသမီးကြီးထက်ထက်မိုးဦးကိုမနာလိုသူကလည်းအများကြီးရှိပါတယ်။လွန်ခဲ့တဲ့ရက်ပိုင်းတုန်းကထက်ထက်မိုးဦးကို live စေးမှာစိန်ရွှေရနာတွေကိုရောင်းချတဲ့အမွန်သင်းဆိုတဲ့အမျိုးသမီးတယောက်ကပုတ်ခတ်ပြောဆိုခဲ့တာကြောင့်တော်တော်လေးကိုကြေထသွားခဲ့ပါတယ်။အမွန်သင်းကယရနာပစ္စည်းတွေကိုလိုက်လွင့်ပြီးတော့ရောင်းချတဲ့နေရာမှာနာမည်ကြီးသူတယောက်ဖြစ်ပါတယ်။သူကတော့စိန်ချေယရနာတွေအကြောင်းကိုနားလည်တဲ့သူဖြစ်တာကြောင့်သူ့ကို live စေးရောင်းဖို့အတွက်လာငားတဲ့သူတွေကတပတ်လုံးပြည့်နေကြောင်းကိုယရနာတွေကိုပဲနားလည်ကြွန့်ကျင်တာကြောင့်ယရနာတွေကိုပဲရောင်းချကြောင်းကိုသူပဲသိသူပဲတတ်တဲ့အောင်နဲ့ကိုဂုံဖော်ပြီးတော့ပြောသွားခဲ့ပါတယ်။အမွန်သင်းကကိုဂုံဖော်ပြီးတော့ပြောတာကကိစ္စမရှိပေမဲ့လူအများကချစ်ခင်လေးစားရတဲ့ထက်ထက်မိုးဦးကိုပုတ်ခတ်ပြီးပြောသွားခဲ့တာကြောင့်ထက်ထက်မိုးဦးရဲ့ပြိတ္တတွေကတော်တော်လေးတောရထွက်နေကြပါတယ်။ထက်ထက်မိုးဦးကသူ့ကိုလာအပ်တဲ့ပစ္စည်းမှန်သမျှကိုရောင်းချပေးရသူဖြစ်ကြောင်းငပိငချောက်တေလဲရောင်းခိုင်းရင်တောင်မှထက်ထက်မိုးဦးကရောင်းပေးနေရသူဖြစ်ကြောင်းထက်ထက်မိုးဦးကတပတ်လုံးလိုက်လွင့်ပြီးတော့မရောင်းနိုင်ကြောင်းကိုအမွန်သင်းကတိုက်ခိုက်ပြီးတော့ပြောသွားခဲ့တာကြောင့်လူအများရဲ့ဝေဖန်မှုကိုခံနေရပါတယ်။အမွန်သင်းကထက်ထက်မိုးဦးကိုသာမကပဲတခြားသော live စေးရောင်းချသူတွေကိုလည်းနှိမ်ချပြောဆိုသွားတာဖြစ်လို့အမွန်သင်းကသူ့ရဲ့ live ကိုဖျက်ပြေးသွားရပါတယ်။ထက်ထက်မိုးဦးကစမ်းမရေးမကောင်းတာကြောင့်သူမကိုလာငားတဲ့သူတိုင်းကိုအာဏာနာနဲ့ညှင်းပေးနေရသူဖြစ်ပါတယ်။ထက်ထက်မိုးဦးရောင်းရင်ဘဲကုန်ပစ္စည်းမဆိုးရောင်းထွက်တာကြောင့်ထက်ထက်မိုးဦးနောက်ကိုလုပ်ငန်းရှင်တွေကအမြဲလိုက်နေရပါတယ်။ထက်ထက်မိုးဦးကိုဘလို့ပဲတိုက်ခိုက်နေကြပြီမဲ့လဲသူ့ရဲ့အရှိန်အဝါကကြီးမားပြီးတော့ပြိသက်တွေရဲ့အချစ်ကိုရရှိနေစေဖြစ်ပါတယ်ပြိသက်ကြီးတို့ရောမင်းသမီးကြီးထက်ထက်မိုးဦးကိုအားပေးနေကြသေးလားဆိုတာကိုကွန်မန့်မှာပြောပြခဲ့ပါအောင်နော်ဒီဗီဒီယိုလေးကိုအဆုံးထိလိုက်ကြည့်ပေးခဲ့တဲ့ပြိသက်တယောက်ချင်းစီတိုင်းကိုလည်းအထူးပင်ကျေးဇူးတင်ရှိပါတယ်